မင်္ဂလာပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစည်းကမ္ဘာမှာ2019ခုနှစ်အောက်တိုဘာလ17ရက်နေ့နေ့လယ်12နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မြန်မာစံတော်ချိန်17:30နာရီချိန်မိုးလေဝသဂျိုလူမှာဖမ်းရရှိရဲ့ပုံရမင်္ဂလာပင်လယ်အော်လယ်ပိုင်းမှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိမ်တင်းတင်းဖြစ်တော်နေပါတယ်။မြန်မာနိုင်ငံမှာကတော့တပီလုံးလုံးမှာတိမ်တင်းတင်းဖြစ်တော်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်အချိန်နေမှာမင်္ဂလာပင်လယ်အော်လယ်ပိုင်းမှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိမ်တင်းတင်းဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလည်းလိုင်းနှင်းငယ်မှာတင်းတင်းရှိပါမယ်။လိုင်းမြင့်မှာမြမကံဝံတခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ပေမှ6ပေကမ်းရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်မှာကယားပြည်နယ်မှာတိမ်တင်းတင်းဖြစ်တော်ပြီးအေရဝီတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာနေရာကွက်ကြားနေပြည်တော်မလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းမကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးရောက်ပိုင်းရခိုင်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာစစ်စိမ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာအနှံပြားမိုးထစ်ချုံရွာပါမယ်နေပြည်တော်နဲ့ဤတစ်ဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးအမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရမမနဲ့ဤတစ်ဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပြီးအမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတစ်ဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပြီးအမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်98ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံအရှေ့ပိုင်းနဲ့တောင်ပိုင်းဒေသများမှာမိုးဆက်လက်ထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့နေ့လယ်12နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြအကျမ်းမှာချမ်းသာကြပါစေရှင်။